ောင်းဖြစ်ခဲ့တာတော့ဆရာတို့ခေါ်လို့ငားလို့ရိုက်တာလို့ဒီကရက်တာလေးရှိရဲစိတ်ဝင်စားလားဆိုရင်ငားတဲ့ခါကြာရဲဖြစ်တာပါဘောတော့မဟုတ်လားအပြင်အဲအကောဒီမှာလည်းအကောလည်းအနေငယ်ပါပါတယ်ဧည့်သည်တို့ဆောင်နေလည်းပါတယ်အဲပြီးတော့လည်းအဲသူတို့လည်းအပေးတာပေါ့အပေးပြစ်တာပေါ့ချင်းချင်းတငယ်ချင်းနေဆိုတော့လေအဲအလိုမျိုးခက်ခဲတော့ရှိပြီမယ်အလိုမျိုးဘလို့ခက်ခဲဆိုတာလည်းတော့ပြောပြဖို့လည်းခက်တယ်ပြီးတော့အမတ်တရတော့အများကြီးပါဒါ3လလောက်ရရဆိုတော့3လကျော်လောက်ရရခါကြတော့လေဒီအဆောင်မှာဒီအဆောင်တန်းမှာပဲအဆောင်သူ6ယောက်နဲ့တူတူဆိုတော့အမတ်တရရတော့အများကြီးပါပြောစရာအမတ်တရတွေပါသူတို့ရန်ငယ်ကိုရန်ကြီးရလို့ခံစားရတယ်ဒါမှတဖြည်းဖြည်းနဲ့ပေါင်းလာရင်ပေါင်းလာတယ်ကိုမငယ်ဝါတာပေါ့တည်ရမှာလားသူတို့လည်းဆန်းဟုတ်တယ်အမှန်ပဲအမှန်ပဲဒီလိုထောက်ခံပေးမှစိတ်ချမ်းသာတာတကယ်ဆိုဒီကားထဲမှာကိုကြီးပါတယ်တကယ်ကိုကြီးနဲ့မျိုးနဲ့ညီတော်ကဒီကားထဲမှာဆုံးစင်းပါတာအဓိကဇက်ကောင်သူကနည်းနည်းပဲပါတာဒါမှဖြစ်ကျွန်တော်ကိုညာကိုင်းနဲ့မျိုးမျိုးရောက်နေတဲ့ခါကျတော့ဒီနေ့သူမလားဖြစ်တာပေါ့နော်ရှိတယ်ညီမလေးကိုဒီမှာတစ်ခုပြောပြအောင်မယ်ဒီလူတွေနဲ့လည်းအပြင်မှာအများအတန်းတွေ့ရတယ်စကားရိုက်တော့လည်းတွေ့ရပြန်ရောနောက်တစ်ခါနောက်နှစ်ထဲမှာလည်းဒီလူတွေနဲ့ပဲထပ်ပြီးရိုက်ရအောင်ပါကဲအာစိတ်ညစ်စရာကောင်းလို့ညီမလေးအေးမကြည့်ချင်တော့ဘူးဒီမျက်နှာကိုအေးအဲ့လိုပြောသွားတော့ရင်ထဲမှာမကောင်းဖြစ်သွားတယ်သိလားဟာဟောတာပဲစမြန်တို့မြန်မုံထဲမှာကြည့်လိုက်စိတ်မကောင်းကိုကျော်ငါ့အလိုပြောရဲ့လေချင်းလို့ဖြစ်သွားတွေ့လားတွေ့ညွယ်မြင်လိုက်လားဖြေရရန်မောနေတောင်ချောက်နေမျိုးမင်းကပိုင်းလည်းရမ်းညောင်းနေရန်လည်းမလုံနိုင်တော့ကိုရန်မလုံနိုင်တော့မသိလို့တက်တက်နင်းပြီးပြောနေမနင်းမအောင်ငါဘယ်မှာနင်းတော့နင်းမှမနင်းလည်းကဲကဲကြော်ကြီးအပရိသတ်များခင်ဗျာကျွန်တော်တို့အခုတငယ်ချင်း၃ယောက်ကိုအပေးနေကြပရိသတ်တွေအကုန်လုံးကိုလည်းကျေးဇူးတကယ်ကိုတင်ပါတယ်ပရိသတ်တွေအခုလာပြီးတော့ဇလန်ဒွဲတွေရုပ်ရှင်တွေမရောက်လောက်လို့မင်းနေကြတဲ့ပရိသတ်တွေကိုလည်းကျွန်တော်တို့တငယ်ချင်း၃ယောက်ကဟိုစူးစမ်းပြီးတော့ဇလန်ဒရရေရုပ်ရှင်တွေလည်းရိုက်ကူးပေးနေပါတယ်လို့အခုက2019လည်းကုန်တော့မယ်2020ဘက်ကလည်းရောက်တော့မယ်ဆိုတဲ့အခါကျတော့နှစ်ဟောင်းမှာစိတ်ညစ်ဆိုင်အားလုံးထားခဲ့ပြီးတော့နှစ်သစ်မှာကံကောင်းခြင်းအသစ်တွေကံကောင်းမှုများစွာပျော်ရွှင်ခြင်းများစွာပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်ကဒီနေ့ညွှန်ဆုမောင်းတောင်းပေးပါတယ်ဆုမြတ်တော်ဦးကိုမင်းတော့ကိုကျော်ပြောတဲ့အတိုင်းပါပဲလို့ပြောပါလိမ့်မယ်ဟုတ်ဒီခါနဲ့လေးပို့ပြီးတော့ခုကုန်ပြီးပြောလိုက်ပါအခုဒီနှစ်ဆမှာနှွင့်မဲ့မြန်တို့ရဲ့ရုပ်သက်ဇလန်ဒရအဆောင်အိမ်မက်နီတန်ဆိုတဲ့ကားလေးကိုအားပေးကြပါလို့မုံလဲမုံပေးကြပါချစ်လက်ချစ်ပေးကြပါလို့ပြောချင်ပါတယ်အဲ2019ခုနှစ်ကတော့အခုအတွက်ကတော့အကျိုးရှိတဲ့နှစ်ပါပဲဘာလို့လဲဆိုစွမျက်နှာကကားတိုက်ပြီးလက်ကျိုးသွားတော့ဘေးနားမှာသူရှိနေရောခါကြအကျိုးရှိတဲ့နှစ်လို့ပြောတာမနီမယောနော်တော့အကောင်းဆုံးနှွတ်တွဲနေတဲ့နှစ်ပေါ့အဲ့တော့ခုနကသူပြောဆိုလို့လက်ကကျိုးသွားတဲ့ခါကြတာအဆိုးပေါ့နော်ခါမဲ့ဂျာထဲမှာအဆင်မပြေတဲ့ကိစ္စလေးအဆင်ပြေသွားတယ်လူမှုရေးပြဿနာလေးအဆင်ပြေသွားတဲ့ခါကြတော့အဲအဆိုးတွေကောင်းနေထွန်းတွဲနေတဲ့နှစ်ပါပဲအင်ကြီးဝေးပြီးတော့ပဲဖြတ်တမ်းပါပေါ့သူမပြောရင်လည်းမပြောလို့ပြောရင်လည်းတိတ်ခါပိတ်ပိတ်ပြီးတော့ဘာပြောမှာလဲပြောဒီနေ့ကတော့မသိဘူးအဲ့ဒါတော့ဒီသူတို့တွေရှိနော်သူတို့တွေနဲ့ကကိုကျော်တို့စီစဉ်ပေးအောင်ပါညီမလေးဒီလိုပဲကိုကျော်တို့ရဲ့ဒီအုတ်ထိန်မှုအောင်ပါပဲ तू ကအော်မသိလင်းယူခိုင်းနေအောင်မဟုတ်ဘူးနှစ်တက်ကိုစီစဉ်မင်းနေအဲအခုတော့ရန်ကုန်မှာပဲရှိဖို့များပါတယ်ကားရိုက်နေမှာပဲအခုဇလန်တွေပဲရိုက်နေမှာပဲအခုတော့နည်းလေတက်ရွယ်လေရနေပြီဆိုအချီရေးဆိုတာကတော့ညီမလေးရဲ့ဟိုလာမိုက်ညလို့ပါပဲဟိုလူမြင်ဘူးဒီလူမြင်ဘူးပါပဲဘာလို့ပြောတာလဲဟိုလူမြင်ဘူးဒီလူမြင်ဘူးပါပဲအချီရေးကဟိုလူမြင်ဘူးဒီလူမြင်ဘူးပါပဲဆိုတော့ဘာလို့ပြောတာလဲဟိုလူမြင်လဲဘူးတယ်ဒီလူမြင်လဲဘူးတယ်ဟောမရိုက်တာတင်းအစိန်ခေါ်လိုက်တာဟိုလူမြင်ဘူးဒီလူမြင်ဘူးတယ်အေးဆုမြတ်တို့နေတော့တွေ့ပြီကိုလည်းဟိုလူမြင်ဘူးဒီလူမြင်ဘူးပါအစင်လေးဆိုငန်းပါတယ်မဟုတ်ဘူးညီမလေးစဉ်းစားကြည့်ဒီကင်းကြီးမှာကြတော့ဟုတ်တယ်မလားဘူးမြင်ဘူးမဘူးရင်တော့ဒီကောင်ကန်တူးပဲဟာအဲ့လိုဖြစ်နေတာလေဟာအဲ့လိုမျိုးတဲ့ခါကျတော့ဂန်တူးလို့တော့အထင်မခံနိုင်ဘူးအဲ့တော့လေဟဲ့ဒီကောင်မလေးမြင်တော့လှတယ်ဒီကောင်ကောင်မလေးမြင်တော့လှလိုက်တာဟုတ်တယ်ညီမလေးဆိုလည်းအခုချောတာပဲလေလှတာပဲဟုတ်တယ်မလားအဲ့လိုမျိုးဆိုတဲ့ခါကျတော့အဘူးတော့မဘူးပေါ့ဟိုအမှန်တမ်းပြောပြတာဒီလိုမျိုးပေါ့အဲ့လိုမျိုးပြောနေမှာအော်ကြော်ကြော်ကအစ်စ်အဲဟိုကောင်ကတော့အတူအဲပြတဲ့ကြီးအားလုံးပဲနေ့သစ်မှာကျမချမ်းသာကြပါစေကံကောင်းခြင်းအသစ်တွေပိုင်ဆိုင်ကြပါစေရှင်အဲဒီမှာပြောတော့တဲ့အတိုင်းပါပဲခင်ဗျာ